กูล่ะก็ยุ่งเรื่องจุลุกคู่ไล่ตาบ่าล้อกามาอัจฉิสุราရှိတယ်လို့กูလည်းယုံကြည်သလားဟင်အရှင်ရှင်ရဘောထားတယ်အချက်ရှိလို့ရှင်ဒီကဘာကြီးတက်တော့မှာပေါ့အချက်ဆိုတာတိတ်နိုင်မြင်နိုင်ကြီးခွန်အားတစ်ခုပဲဥစ္စာဟုတ်တယ်กูล่ะထားလीအချက်ကိုတိတ်တာမို့ထားတယ်အိမ်တော်ရင်းမှာအချက်မပိုင်ဘူးလေးနဲ့တလို့မအောင်မြင်နိုင်ဘူးกูล่ะ အချစ်ကိုအချစ်ခံပြီးတိဆောက်တဲ့အင်အောင်ကြီးကမှတာယာပြည့်စုံနေတော့မှာပေါ့ဒီတော့ကိုလည်းရဲ့ကမ်းလမ်းချက်ကိုချားလက်မခံရစေနဲ့ဟာဆောက်လိုက်တာဘုမလည်းထားဖို့ပေါ့ဟာတကယ်ဒီဘုထားရဲ့ကဲ ကနေကရုပ်တံလိုက်တွင်ကြော်ညာများထည့်သွင်းလိုပါက39 45 93 33 39 45 33 39 39 445 33 39 39 445 33 39 39 44တို့ဆက်သွယ်ဆောင်ကြနိုင်ပါတယ်ခင်ဗျာ